စိတ်ထိုးရနေရတယ် ဟာမတိုင်းနဲ့ဝိတ်တော့ချိန်တယ် ဝိတ်ကတော့ချိန်တယ်ဘုမဆိုတိုင်းတယ်နော်တိုင်းတာမတိုင်း ဒီကလေးကမတိုင်း အော်ဝိတ်ကြီးရမတိုင်း ဟိုဘိုက်တနေ့တိကျပါတော့တနေ့ချင်းစီစီထော်သေးဆိုတော့ညီမတိုင်းတာ အော်ဒီဟိုအေးလိုက်ညမှာတိုင်းရောနေရောနေ ဆိုတော့ဒီတိုင်း ဒီတက်တာ နော်မကလာ အေးတာ စီတော့မှာမဟုတ်အော် တွေ့ရမလားရှိရ ရဲတစ်စိတ်ကြောက်စင်နော်ဆက်ဖက်စားတဲ့တော့ရှိတယ် ထိုးပြီးတော့ဟိုလောက်ကြည့်မဖြစ်ဘူးမနေ့ကစာရင်းနဲ့စားကြလာပြီသူဆေးရသူ့ချေရောက်လာပြီနော်မင်းထုံးမရတော့ ။အမေတက်တက်ကြည့်ရ ဟုတ်တယ်မင်းပေါင်ကြတယ်နော်နှစ်ပတ်ကြပြီနော်အဲ့တော့ပေါင်လုံးနဲ့ကြမယ်ဆိုရင် ။နေပါနေပါပြန်ချောက်တာ တရားချုပ်ဆိုရင်တော့ရိုးဖြစ်သွားမလားမသိ ။ဒီဘက်ကပေါင်းလို့ ဘူး108ပေါင်လောက်ဆိုရင်တော့အတော်ပဲဖြစ်မှာနော်တရားဟုတ်တယ်106ဆိုရင်အားပြတ်တဲ့ကောင်မလေးလိုဖြစ်သွားမှာကြာပါဘူး ။ဒီနေ့ကျင်းတောင်းမိဝေးကြည့်လဲနည်းနည်းလေးတော့ပေါင်း။ အေးဒီမှာမိတပေါင်တက်တယ်လေအဲ့ဆိုအမတရားကိုပေါ့ ဟုတ်သုံးပါရှော့ ကျေးဇူးပါဒီပါ ။ဒါပဲ ကျေးဇူးရမြန်နေ ။မလေးတို့လည်းဒီရှိမှာအလားပုံလေးတစ်ပုံလောက်ရိုက်လိုက်နေပြီနော်။ဟုတ်